Hello ဆရာ ဟုတ်ကဲ့ပါ တပ်ပုံတွေကို9စက္ကန့်တော့တွင် shape style ပြောင်းချင်တယ်ဆိုလို့ရှိရင်ဘယ်လိုပြောင်းရမလဲဆရာ โอเคဒါဆိုဒီမှာကြည့်လိုက်ရအောင်ဟုတ်ပြီဒါဆိုရင်ကျွန်တော်ပထမအဦးဆုံးအနေနဲ့ပေါ့နော်တပ်ပုံလေးခေါ်ထည့်ထားပေးပါเนาะတပ်ပုံလေးခေါ်ထည့်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့ဒီပုံကိုပေါ့နော် selection အရင်ဆုံးပေးထားရမယ်ကဲပုံကို selection ပေးထားပြီးပြီဆိုရင်တော့ကျွန်တော်တို့ဒီ picture format ထဲဝင်မယ်เนาะpicture format ထဲကိုမှကျွန်တော်ဘယ်ကိုသွားမလဲဆိုရင် side group ထဲက crop ကိုသွားမယ်ပြီးရင် crop to shape ဆိုတဲ့ဟာကိုနှိပ်ပေးလိုက်เนาะအမှကိုကဘယ်လိုမျိုး shape style ပြောင်းချင်တာလဲကဲဒီပုံကိုကျွန်တော်အသေးပုံလေးပြောင်းချင်တယ်ဆိုရင်ဒီမှာအသေးပုံလေးပြောင်းသွားပြီဟုတ်ပြီเนาะကဲဒါဆိုနောက်ထပ်ပုံတစ်ပုံကိုထပ်ပြမယ်ဒါဆိုဒီပုံကို shape style ပြောင်းချင်တယ်ဒါဆိုဒီပုံကို selection ပေးထားမယ် picture format ထဲက side group ထဲက crop ကိုသွားမယ်เนาะ crop ကိုနှိပ်ပြီးသွားရင်ကျွန်တော် crop to shape ဆိုတဲ့ဟာကိုသွားမယ်ကဲကိုကဘယ်လိုမျိုးပုံစံကြိုက်တယ်လဲပေါ့เนาะကြိုက်တဲ့ပုံစံလေးတွေကျွန်တော်တို့ shape style ပြောင်းလိုက်လို့ရတယ်ကဲကိုကဒီပုံစံလေးကြိုက်တယ်ဆိုရင်ဒီပုံစံလေးပြောင်းလိုက်ဒါဆိုဒီမှာလေးနည်းနည်းလေးကွေးသွားတယ်ပေါ့เนาะဟုတ်ပြီเนาะဒါဆိုရင်ဒါက9စက္ကန့်အတော်အတွင်း shape style ပြောင်းတဲ့နည်းလမ်းလေးပဲဖြစ်ပါတယ် okay လွယ်ပါတယ်စမ်းကြည့်ပါเนาะ ဟုတ်ကဲ့ပါဆရာကျေးဇူးပါ ဟုတ်ကဲ့ပါ bye bye